อ่ะไอ้เปลี่ยนละได้ฮะတွေ့ရတယ်မိသားစုနဲ့တွေ့ရတယ်မိမနဲ့တွေ့ရတယ်အမတေလို့တွေ့ရလားအကောက်ပြီးတော့ရှိတဲ့အဲ့ဒီအသားကြီးတဲ့ဒါလေးနဲ့ဒီလိုထိုးတက်လိုက်တာဇွတ်ဆိုဝင်သွားဟုတ်တယ်အဲရေသုံးစားရတယ်ရေသုံးမိချက်လိုက်ဟုတ်မိချက်လိုက်အားလုံးမင်္ဂလာပါကျောက်ကဘလော့နဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဟေးဒီနေ့တွေ့မဲ့တွေ့ပြီးတော့တင်မနာကိစ္စနဲ့ပြောပြပေးမဲ့ဟိုဘဘာရော CDC 2000ကျော်1991ကနေပြီးတော့လိုက်ခဲ့တဲ့ဘဘာဦးစမောင်အောင်ဖြစ်ပါတယ်။ကဲဘဘာအခုပေါ့နော်လူတစ်တစ်တင်မောလိုက်ချင်တယ်လူတစ်တစ်နဲ့ပတ်သက်တဲ့အကြောင်းလေးကိုနည်းနည်းလေးပြောပြပေးပါဦးနော်။အာလောလောဆယ်တော့အားလုံးမင်္ဂလာပါ။ကျွန်တော်နာမည်ကတော့စမောင်အောင်ပါပဲ။ကျွန်တော်ကတော့1991တည်းကတင်မောစလိုက်တာပေါ့နော်။ CDC 2000ကျော်ပေါ့။အဲ့တော့ပေါ်တာဘာလဲဆိုတော့ကုကီကလေးတွေတင်မောလိုက်ချင်တဲ့ဟလာတားတွေတင်းမောပေါ်မှာတွေ့ရမယ်အတွေ့အကြုံတင်းမောမလိုက်ခင်မှာဘာတွေလုံးတင်လဲဘလို့ဟာတွေရှိတင်လဲဆိုတာလေးကိုနည်းနည်းဟောပေါ့အချင်းအဖြစ်ဟောနည်းနည်းပေါ့နော်ဟိုဟာပြောပြမယ်နော်ဒါကဘာလဲဆိုတော့ပထမဦးဆုံးအနေနဲ့တားတို့အနေနဲ့တင်းမောလိုက်မယ်လို့စဉ်းစားပြီးရင်လောလောဆယ်ပထမဦးဆုံးတစ်ချက်သီးခံစိတ်ဆိုတဲ့စိတ်ကလေးကိုမွေးတာဘာလို့တီးခံစိတ်ဆိုတော့စိတ်ကိုမွေးခိုင်းနေဆိုတော့တင်းမောပေါ်မှာထိတွေ့ရမယ်လူမျိုးကြားတွေနဲ့ဟုတ်လားမတ်ထောင်သားတွေနဲ့ဆက်ဆံရမှာနေ့တူကမတွေ့ကျင်တယ်မတွေ့လို့ဩမတွေ့ကျင်တယ်တွေ့ရမှာပဲမိုးလင်းမျက်နှာတိပ်ပြီးတာနဲ့တွေ့ရတာအဲ့တော့ဘာဖြစ်လဲဆိုတော့ဆက်ဆံရေးအဲ့ဆက်ဆံရေးကပြေလည်မှအဲ့ပြေလည်ဖို့တဲ့ကိုကတီးခံနိုင်မှပြေလည်မှเนาะအဲ့ပထမဆုံးချက်ကအဲ့မတီးခံနိုင်ရင်တော့တင်းမောလိုက်ဖို့မစင်းစားနဲ့ဘာဖြစ်လို့တော့အရန် stretch တွေအရန်များသွားမယ်ဟုတ်တယ်မလားအဲ့တော့တင်းမောပေါ်မှာပထမဦးဆုံးချက်ကတီးခံနိုင်တဲ့မှတင်းမောကိုလိုက်ဟုတ်ပြီလားနောက်တစ်ချက်ကိုဒီတင်းမောပေါ်မှာပမာလူမျိုးနဲ့လည်းဆက်ဆံရင်ဆက်ဆံရမယ်နိုင်ငံသားနဲ့လည်းဆက်ဆံရင်ဆက်ဆံရဟုတ်ပြီလားပမာလူမျိုးကလည်းပမာလူမျိုးရဲ့အထာရှိတယ်လို့နိုင်ငံသားလည်းသူ့ရဲ့အထာရှိတယ်အဲ့အထာလေးတွေလည်းသိရမယ်ဟုတ်လားကိုလိုက်မဲ့ line မှာဟုတ်လားရုရှားအစီများလားယူကရိန်းအစီများလားဘာဘူဂေးရီးယားအစီများလားနည်းနည်းကိုကလေးလာလိုက်လေးလာပြီးတော့သူတို့ရဲ့ဇယက်ကလေးတွေကွာတိတဲ့တတ်တဲ့လူတွေမှာတည်းနဲ့မင်းများစုံလိုက်ပြီးမှလိုက်ဖို့စဉ်းစားเนาะနောက်တစ်ချက်တင်းမောလိုက်ရင်အမှုခံနိုင်ရမယ်လှိုင်းမှုခံနိုင်ရမယ်အရက်မှုတော့ပြောတာမဟုတ်လှိုင်းမှုတော့ပြောတာဟုတ်တယ်เนาะအဓိကလှိုင်းမှုခံနိုင်ရမယ်လှိုင်းမှုလှိုင်းအလုတ်လုတ်နေရင်လည်းလှိုင်းမှုတွေကိုမခံနိုင်ရင်ပြန်ရမှာပဲကုမ္ပဏီကလည်းအကြာကြီးမထားဘူးကပတင်ကလည်းအကြာကြီးမထားဘူးဟုတ်ပြီเนาะအဲ့ဒါဒုတိယတစ်ချက်နောက်ပြီးတော့မိသားစုဆွေမျိုးအတိုင်းဝိုင်းကိုချစ်ခင်နှစ်သက်တဲ့လူတွေနဲ့ခွဲခွာနိုင်ရမယ်တကူရည်နေတတ်တဲ့အချင်းရှိအောင်လုပ်ရမယ်ဟုတ်ပြီလားဘာဖြစ်တော့လဲဆိုတော့ကိုကပင်လေးရချားကိုသွားရင်တရက်နှစ်ရက်နဲ့သွားတာမဟုတ်ဘူးကုမ္ပဏီနဲ့စာချုပ်ချုပ်မယ်ဆိုရင်6လ10လတစ်နှစ်ဟုတ်တယ်မလားဟုတ်တယ်အဲ့ဒီအလုပ်တွေလုပ်ရမှလူမျိုးပေါင်းစုံနဲ့ဆက်ဆံရမယ်တယောက်ချင်းတယောက်တက်နဲ့ဟုတ်လားမျိုးစုံဆက်ဆံရမယ်အဲ့တော့ဟောနိုင်ပါလို့အဲတခါတတိကျရင်အလုတ်သေးအစီမပြေတော့တော့ပြီးတော့အိမ်ကိုတော့တော့တတိရတယ်ဒါမျိုးတွေကလည်းတတ်နိုင်တယ်များကိုကတီးခံနိုင်အောင်ကိုကဟိုကနေရမယ်နေရထိုင်ရမယ်ဟုတ်လားနောက်တစ်ခုစားရေးတောက်ရေးစားရေးတောက်ရေးနဲ့ပတ်သက်လို့လည်းကြီးများလို့မရဘူးဟုတ်လားအာအိမ်မှာငားမစားဘူးအာအိမ်မှာဟိုကမစားဘူးဒီကမစားဘူးတင်းမောပေါ်မှာကြီးများလို့မရဘူးသူတို့ကြည့်ရမယ်စားတင်းမောမှာ regulation ရှိတယ်ဝတာအမေသားအဲ့ဒါကတော့လူမျိုးရေးရလုံးဝဝတာမစားပါဘူးအမေသားမစားဘူးဆိုတာကိုချီးကုတ်ကိုပြောထားလို့ရတယ်ဟုတ်တယ်နော်အဲ့တော့ဟိုတချို့ရှိတယ်အိမ်မှာဟိုကမစားဘူးငားမစားဘူးတက်လားဘာဖြစ်လို့လဲမေးကြည့်လိုက်တော့အယိုးစုမှကြောက်လို့အဲကျွန်တော်ကြော်ပေးပါဩအဲ့ဒါအခွင့်ကောင်းယူတာအဲ့လိုပေါ့နော်ငားမစားဘူးမွေးငားစားတယ်ဟုတ်လားဝတာမစားဘူးဘေကင်းကြတော့စားတယ်เออไอ้ละမျိုးလေးတွေရှိတယ်ဒါလေးတွေကတော့တွေ့ကြွားမဲ့ဟာလေးပဲเนาะထားလိုက်တော့ခုပါလဲဆိုတော့တင်းမောဆက်လိုက်တော့မယ်ဆိုရင်ကိုကဒီရတွေတတ်နိုင်တယ်မြတ်အင်္ဂလိပ်လူတွေတွေနည်းနည်းပြောတတ်ဆိုတတ်နားလည်အောင်နည်းနည်းလေ့ကျင့်သွားဘာဖြစ်လို့ဆိုတော့ဟိုပေါ်ရောက်ရင်ဗမာစကားကဗမာချင်းချင်းပဲပြောလို့ရနိုင်ငံခြားတတ်နဲ့ဆိုရင်ဤလိုပဲပြောရဟုတ်တယ်မလားအဲ့ဒီချိန်မှာဒီတယောက်နဲ့တယောက်အဆက်အသွယ်ကနားလည်မှုရှိမှာနားလေကိုပြောတဲ့စကား तू နားလေရမယ် तू ပြောတဲ့စကားကိုနားလေရမယ်အဲ့လိုအခြေအနေတော့ရှိမှအတင်းမလိုက်ပါဟ
เอาไปละนาวิโรเลยเดมอไล่เมลุส่งพี่ท้าบีสู้ยิงตั้งไหนเดี๋ยวนี้ยาชีพี่ของจูซาบะเดมอได้บัวเนี่ยมันดีบ้านเนี่ยมาเจ้าเนี่ยสุดรอเดมอประมาณนี้อะไรนี่ท่าอาเซียนท่าโอ้เฟเซอร์ดิอาซาเนี่ยนักกว่าเลยเอาไปเนาะเราต้องพี่พี่ไปลาดอาซากว่าเลยเดมอได้รอเดมอได้ไปเข้าละเป็นเมื่อประมาณมันเลวว่าบุยาชีพไปตัวเองเข้าละนี่เท่ามันเลวว่าไหมคอนโทรลเนี่ยมันเลวว่าไหมดาลีดีบ่เนาะเจ้าตั้งในเดี๋ยวนี้ติโมไล่ต่อเมสุเองฮะยาจีพี่ของลูกเมสุเรศิษย์เนี่ยไล่จับบ่าบาดีเกลียยาเนี่ยมีมีอะไรสิเนาะปุโรคีโลมูปุโรคีจ้าโรบาพี่เลดีที่เข้ากงว่าเลยน็อตเข้าเปลี่ยนชาเมสุเรศิษย์เนี่ยติโมได้เขาอีกฮัลล่ะแต่ช่วงสุดยังกูเจนี่เองมาไปเนี่ยหรือจะพูดชีมาไปดูกูเจนี่เองมาไปได้บุเออห้าเนี่ยเลยไอเราดียาจีเด็กพี่นี่บีเนาะบาพี่เราเดอันนี้น้องอ่ะยากเกินน้องอ่ะตรงเลยเลยช่วงเลยเลยมาสู้มีอยู่มาเศร้ามีอยู่เขาทำอะไรด่าได้เลยสิไอ้เราที่คิดคลีดีอ่ะยาวด่าเนี่ยตีเลยอ่ะปนนี้น้องเมย์มาเล่าสู้เมย์งาเล่าโตเมย์ตัวเราตัวเสียเนี่ยตัวไอ้เราคนไหนบอกตัวนั่นเราเชื่อว่าบีเนาะไอ้เราส่วนน้องเลยตาจานพิงรีบอย่าละมั้งเออตาตีเจนามีกูโอ้ตาเอ้กูมันเนี่ยมามีอะวะเนาะเดี๋ยวมาดูติดๆตัวตัวเลี้ยวลูกชาบ้านนี่เอ้กูคิดกับไอ้ลูกมีพี่เนี่ยวะแต่ช่วงเยาว์นี่สุรุ่ยจริงดูติดๆแล้วมันขนาดวะไอ้ลูกเจ้าดูติดๆอยู่เป็นลูกมีอาเป้จริงเลยวะพ่อบ้านนี่วะอาเป้จริงเลยสุรุ่ยคนนั้นบอกเดี๋ยวมาไล่ตัวเมย์สู้ยิงเดี๋ยวมาตาอัดเด็กกันก็มีตัวตัวมีมีแล้วมันขังนั่นล่ะยายไล่นี่เราเป็นแล้วขันเนี่ยไอ้เรายายไล่นี่มายาวจูดาลาเบ้ก็มีจีมาเราติดกับผมเลยวะตัวเนี่ยตู้หลูก้าวเทนี่ละเนาะเออเต็มหมดที่ส่วนบาดเจ็บนั่งชี้ยาเมย์บาดลูกว่าเมย์บาดตาเมย์ยาตาเมย์อะไรเต็มหน้าผ่องตรงเนี่ยแล้วมาดีพี่อะไรเนาะเราไม่รู้วันไหนเปล่าตัวอังกฤษก้าวเบี้ยวเสร็จเลยเอาไปละเออวันไหนเปล่าตัวผู้ไล่เมย์เต็มหมดที่ดีด้วยกันเราตั้งแต่ที่มีอะไรยายจีเนี่ยทัวร์ไปเนาะซีซ่าไปยูไปเนาะมาไล่จีอยู่จ้วยตอนนี้เราจะไปจริงเลยพันธุ์เราเนี่ยตัวเพราะน่ากงดีจีเดียรู้ที่กูเลยมาขอเราตู้กงดีอะไรไปว่าพี่เด็กตู้กงดีอะไรเราว่าไปบ้านเนี่ยเนี่ยรู้ด้วยคลีดีเนาะตู้เลี้ยงอันนี้กงดีเนี่ยกงดีเนี่ยเขาเนี่ยรู้มาเดียวแม้มันตีไม่พอบอกตีไม่ได้ไอ้เราบอกเนาะถ้าเราดูยินนี่ถ้าเราดูยินเออไอ้เราพี่เนี่ยถ้าสิเวทตัวแม่ส่วนตรงตรงเนาะมันเลยกูนอกจากแบ็คกราวน์นี่ชิมอ่ะฮะกูเนี่ยพัตเตอร์พัตเตอร์จังชิยามะถ้าเรามากงดีเนี่ยเนี่ยเขาเนี่ยเท่พอว่าลูกเต็มหมดเลยว่าคือก็จะคุกเข่งเนี่ยส่วนตัวตัวเล็กกว่าว่าลูกเท่าละกว่าละพ่อกว่าละพ่อกว่าเนี่ยสุดละบากว่าเลยสุดไอ้คนไหนบอกดูกาชาลีดิกาชาลีดิเนี่ยกว่าว่าดีบากว่าเลยสุดพอลูกคือก็เจเนอเรชันเนี่ยดูดิเนี่ยตาลูกคือเจเนอเรชันดูดิเนี่ยเนี่ยเรียกห้าว่าคุกับปีนี้ตัดตีอ่ะตัวตัวมีมีเต็มหมดเลยเต็มมีอย่างพอลูกคือก็ปีนี้มาตัดเส้นน้ำออกเลยเต็มหมดเลยดูอย่างไล่เด็กอยู่ที่อันนั้นไม่ใช่หรอกไอ้เราติมมอไล่จ้าละไอ้คุกี้ก็บาลเลยคลีเดียยี่จงตีปานดูบาลุยาลูกมาไอ้คนลูกเส้นลาเดดูดีเนี่ยปีนี้ได้จัดเดไอ้คนที่เดียตัวติมมอปกูมันเด็กขี้เนี่ยตัวว่าติมมอเนี่ยปัดเด็ดที่อัศสรีบอไอ้คนบอกไอ้หลานอีอาลูกตัวไอ้คนตัวทุลุ่มวยยี่ลูกน่าด่าละไอ้ล่ะสาดด้วยมาตัวว่าว่าพี่เด็กไอ้เราวันนั้นเราติมมอได้ที่เนี่ยเรากูคิดปีนี้จัดดีอะมีอะไรรอดูดูเลยตัวเราเมียเมียเขาเนี่ยมาบรรลุกองเนี่ยสุดรอพูดคิดกับเราโม่งามีตาดูด้วยงามีมาด้วยเอ้งาตาจะมีด้วยเอ้ไอ้หลุลีดีบ่เนาะไอ้หลุลีดีตัวว่าเขาเนี่ยเทลาบีรอโลกไก่ลาบีบ่เนาะไอ้รอกว่าเราตัวเรากว่านี่บีตัวเรากว่าว่าเลยชาบูชานี่ยอตู้โม่ตู้นี่ยอนี่บุญไทยบุญอ๋อเมียอีกว่าว่าบีเอาส่วนอยู่ยี่ยงติดแบนอยู่ถ้าถ้าว่าตัวอย่างยี่ยงเนี่ยพัฒนาแบบนี้ติดมอไซค์พวกเจ้าตัวคนเลี้ยงปูมีอะไรบ่ทำมืออกูเลชี่อัพยานในแบบกูเจ้าแบบจันทร์รถขึ้นมาเจ้านั่งจับปีบ้าว่าตัวบุเช่นเนี่ยมีอะไรสิแบบคนเลี้ยงคนเลี้ยงเนี่ยไอ้เนี่ยสายลูกศิษย์ปีบ้านเนี่ยโอ้ติดมอเนี่ยส่วนช่วยเช่นแบบส่วนพยายามปูปีอ่ะอัพเลยบ่กูขึ้นมาเจ้าอะไรก็รอคนไหนบ่คิดชี้นี่ย่ารอโอ้ปัจจัยรวยละรอติดมอได้เอาไปเนาะเออปีบ้าทว่าแม่ดูปีบ้ามาตัวลงลงแม่ลูกจ้าเลยอะไรโอ้เต็นนั่นเตะดีเต็นนั่นเตะอะไรโอ้
ติงตันจีเปล่าโหย้ายถั่วโหปะสะโหไปมาเปล่าเนี่ยคนไหนบ่ดูบ่รู้พอแล้วสรอกตินบ่ดากะซ้าซี้ญิงลาตายะเอาพี่เนาะปีบ้ามาตั้วพี่แล้วกုံးบ่มาลงแม่ชูจ่อตะมาเลยอ่ะกูซี้เนี่ยกูเนียแม่กูอ่ะเนี่ยกูซ้าตอกพี่มาลาตากูกูอะต้องแน่เน้ดุโลจ่ามาเออนาใบแม้โหปีบ่ากูตั้วพี่อโลโลพุเนี่ยตินบ่ดาโลโลพุนักคู่มาတော့กูตันยากูลงจ่าบ่อ๋อกูวารณาปาปาวารณาปาล่ะกูตันยากูลงจ่าบ่ครับบาเปิรุแล้วสรอกตะชู่จ่าแล้วชูจ่อยังฟีลลิ่งชื่อเลยตะชู่จ่าတော့ซีเมนต์บาเปิรุแล้วเมจี้ได้เองနိုင်ငံသားသွားကျင်တယ်နိုင်ငံတကာကိုရောက်ကျင်တယ်အဲ့လိုစန္ဒတွေနဲ့တင်မောလိုက်ကြတာဟုတ်ပြီနော်တင်မောပေါ်မှာဘာတွေလောက်ရမယ်ဆိုတော့တူတော့တိပြီးပြီဒီမှာတည်းကဟိုဟာလေးတွေအတွေ့အကြုံရှိတဲ့တွေမေးတယ်စာတွေဖတ်တယ်အခုဆိုရင်အင်တာနက်လိုင်းရတယ်အကုန်ကြည့်လို့ရတယ်ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်အခုခင်ဗျာတော်တော်လေးအဲ့လေးကောင်းသွားနော်အဲအဲ့ဒါလေးကအရန်ကိုတော်တော်အကျိုးပြုတယ်ပေါ့နော်ဒါတော့တိတ်ဟိုအစိမ့်တက်တက်မဟုတ်တော့ဘူးပေါ့နော်အရန်ဆိုဟာငါတင်မောပေါ်ရောက်ရင်အစီအပြေမပလားဆိုတဲ့စိတ်ရှိတယ်ဟုတ်တယ်ဟာရှိုးကြောနဲ့ငါကန္နာမှာသွားလို့ရင်ဘယ်နှလားခံမလဲဆိုတဲ့စိတ်ရှိအခုဒီစိတ်တွေမရှိတော့ငါဂျပန်သွားရင်ဘာလုပ်ရမလဲငါပြင်ပေါလိုက်ရင်ဘာလုပ်ရမလဲအကုန်လုံးသိနေပြီဒါအကုန်လုံးလေ့လာလို့ရတယ်ဟုတ်တယ်နော်ဟုတ် position နဲ့ပတ်သက်ပြီးတော့ပဲပြောခြင်းတယ်ဟုတ်ဟုတ်ပြင်ပေါ်မှာ position ကဘာရှိလဲဆိုတော့ section 3ခုရှိတယ်ဟာလားဟုတ်ကဲ့ deck department ရယ် engine department ရယ် carry department အဲ့3ခုရှိတယ်ဟုတ်ပြီလားအဲ့တော့ deck department ကdeck work တွေလောက်ရမယ် deck job တွေလောက်ရမယ် engine က engine နဲ့ပတ်သက်တဲ့ job တွေလောက်ရမယ် steward တို့ management တို့ဟာ chief cook ဆိုတဲ့ gear တွေက department တက်တက်ရှိတယ်သူတို့ကြတော့သူတို့ကအစာအသောက်အချက်အပြုတ်နောက်ဆုံးစပွဲထိုးတာအစအဲအဲ့ဒါအစပေါ့နော်အစဆုံးပကံစည်းတာအစအကုန်လုံးပေါ့နော်အဲ့ဒါတွေကဟိုဘယ်လိုပြောမလဲ gear department ကလောက်ရတယ်ဟာလားအဲ့ဒါတော့လောလောဆယ်တော့ဒီ department အကြောင်းလေးပဲပြောလိုက်မယ်ဟုတ်ကဲ့အဲ့ဒီ department အကြောင်းလေးပြောပြပေးပါပေါ့နော်အေးတိတ်တိတ်တိတ်โอ้ยบ่คุณน่ะပြောဆိုပေါ့เนาะဒီတိတ်မှာလုတ်တိတ်မှာလုတ်တော့မယ်ဆလုတ်တော့မယ်ဆိုရင်ကိုကအရင်ဆုံး safety ဖြစ်အောင်နေရမယ်ဒါပေမဲ့ engine နဲ့ safety ပဲဟုတ်ဂယ်ဒီမှာလည်း safety တွေကြီးပဲ safety မဖြစ်ပဲနဲ့ဟိုနေလို့မရဘူးကိုကိုကို safety ဖြစ်အောင်နေရတယ်နောက်ဝစ်ထားတဲ့အဝစ်စား boiler suit တို့ဘာတို့အစ safety shoe helmet အကုန်ပြည့်စုံမှာအတော်မဆအန်ဒီရဖြစ်သွားတယ်ထိခိုက်သွားရင်တော့ရောကြီးရမယ်ဒါတွေမပြည့်စုံဘဲနဲ့ထိခိုက်သွားရင်ရောကြီးမရဟုတ်တယ်အဲအဲ့ဒါလေးတွေရှိတယ်အဲ့တော့ deck department နဲ့ပတ်သက်လာရင်တော့စတက်တည်းကဘာနဲ့တက်မလဲကတဲ့နဲ့တက်အာကတဲ့နဲ့တက်ပြီးဘာပြစ်မလဲ OS ပြစ်မယ်အေးအရာရှိလိုင်းပြောင်းရင် senior ကတဲ့ senior ကတဲ့ကတွေစီးတိုင်းပြင်စောင်းဝက်တန်းဖြည့်လို့ရတယ်ဟုတ်ပလားဒါ engine မှာလည်းအဲ့ဒီလိုပဲပထမဦးစတက်ရင်အဘိုးတို့ကုမ္ပဏီဆိုရင် wiper တွေ oo wiper wiper မှာတော့12ရှိတယ်အဲပြီးရင် wiper မှာလည်း12ရှိတယ်အဲ့လိုပေါ့နော် wiper ပြီး wiper ပြီးတော့မှဘာဖြစ်လဲဟိုတချို့လမ်းတွေကြတော့ wiper လို့မခေါ်တော့ဘူး JE junior engineer အဲ junior engineer ပြီးရင်သူလည်းစီးတိုင်းဖြစ်ရင်စောင့်ဝဲဖြေလို့ရတယ်အရာကြီးလိုက်ကိုဖြေလို့ရတယ်အဲ gear ဒီ department ကြတော့ချီကုတ်ကတော့တက်လမ်းနဲ့မရှိတော့လို့ max spin ကလည်းတက်လမ်းမရှိဘူးဒီဘဝဒီ live ဒီတိုင်းပဲကြိုက်ရင် live မကြိုက်ရင်မ live နဲ့အဲကိုယ့်ဘာကိုပြောင်းကျင်ရင်တော့ကိုယ့်ဘာကိုတင်ပေါ်ပေါ်မှာအစဉ်ပြေရင် deck job ကိုပြောင်းရင်ပြောင်းအော် deck back ကိုပြောင်းရင်ပြောင်း engine back ပြောင်းရင်ပြောင်းအဲ့လိုပြောင်းလို့တော့ရတယ်ဟောအဲ့လိုမျိုးပါเนาะဒီကျွန်တော်တို့တင်မောတာလောက်ကထင်တော့တော့မလွယ်ဘူးပါเนาะအဲ့ဒီလူငယ်ကတော်တော်များများပြောမှဆိုရင်တော့တင်မောအလုပ်ဆိုရင်ကျွန်တော်ဘော်ဒါရီတဲမှာလည်းပါအဲ့လိုသူတို့ကထဏောက်တင်မောကိုတက်ဝါလိုက်တော်လာလေးကျွေးပြန်လာလိုက်သိရမလားကျွန်တော်တို့ live ကိုအဲ့လောက်ထိမသိကြဘူးပေါ့တင်မောမှာကြုံတွေ့ရတဲ့ဟာတွေပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောချင်သေးလားမသိခင်ဗျာဒါကတော့ live ဘူး live ကြည့်ရင်ပိုသိတာပေါ့နော်ဟုတ်တယ် live ကြည့်မှပဲသိပါနော်နောက်တင်မောသားကစထွက်တည်းကကိုယ့်အသက်ကိုပေးလိုက်ရတာအင်းရစထွက်ပြီဆိုရင်အသက်ပေးပြီးထွက်တာဟုတ်တယ်မလားဟုတ်တယ်ဒါလည်းတင်မောလိုက်ခဲ့တာပဲရာဒီဥဒ္ဒံလောက်ဆိုးတယ်ဟုတ်လားအဘိုးဆိုတော့ကြောင်းရတယ်တတိ25လား30လားအေး30ဒီဂရီလားပြီးစောင်းပါလားဟုတ်အဲအဲက hash က9ပေါ့ဟောဟောပေါ့ rolling အဲ့မှာတွားပြီးအောင်းမေးလားအဲ့ဒါကက်တင်ကဟိုပါမက်ဆဲမှာခေါ်ပြီးအကုန် life jacket တွေ wave ပြီးတော့ stand man ခေါ်ထားပြီးအဲ့ဒါဘယ်လောက်လောက်ခံလဲရလဲဆိုတော့ဟိုဘယ်လောက်ခံရတယ်10နာရီ17နာရီကြာကြာအဲ့လောက်ထိခံလိုက်ရတယ်တော့ရှော့
มีดาวบ่เนาะปงได้มีดาวบ่ไอ้จ้ะเรากูโกตีน้าชิมล่ะไม่ตีบ่เนาะเออติมอดาตัวซะถั่วเตียงาตีลูลูเว่มัดดาไล่ดาတော့โตๆเนี่ยลุยเนี่ยပြောไล่ดาဟုတ်တယ်เนาะအေးပြန်လာတယ်ဟာတွေ့ရတယ်မိသားစုနဲ့တွေ့ရတယ်မိန်းမနဲ့တွေ့ရတယ်မတီလို့တွေ့ရလားဘယ်ကြေးတီးမယ်ဆိုတော့မသိဘူးဟုတ်တယ်เนาะအဲ့တော့စဉ်းစားဒီမောလိုက်မယ်ဆိုရင်ကိုကိုအလကားတော့ပတ်စံမရကိုနီရလဲကိုကိုပတ်စံပေးခိုင်းတာလားသူခိုင်းတဲ့တာဝင်ကိုကြေးပြောင်းလောက်ရမှာပဲဟုတ်ပြီလားလိုက်မှုတယ်ဆိုသွားအိတ်နေလို့မရဘူးမရဘူးလေအလုတ်ကအလုတ်အလုတ်ကအလုတ်ပဲမင်းချင်းမင်းလို့ဘာလို့မလုတ်ပေးနိုင်ဘူးဟုတ်တယ်ဟုတ်တယ်မလားဟိုမှာဒူပိုမရှိဘူးလေအဲဒူကလူပိုလူချမ်းမရှိဘူးဟုတ်တယ်မလားအဲ့တော့စဉ်းစားပါအခုတင်းမောလိုက်မဲ့ကလေးတွေပထမဦးဆုံးနေတဲ့ခုနပြောခဲ့တယ်ဘာလဲတီးခန့်စိတ်ရေစုံမွေးနေအောင်ကြိုးစားဟုတ်ပြီနော်ပြီးရင်ဒီတီးခန့်စိတ်ပြီးရရင်ခုနပြောလိုက်တယ်ဘာဖြစ်လဲလိုက်မှုတဲ့တန်လေးတမှုတဲ့တန်ခန္ဓာကိုကြိုးစားပြန်အင်္ဂလိပ်စကားပြောလေးနောက်ပြီးတော့စကားပြောလေးတွေတတ်နိုင်တယ်မြသူပြောတာကိုကိုနားလည်တယ်ကိုနားလည်တာကိုနားလည်တာသူ့ကိုပြန်ပြောရင်လည်း तू ကနားလည်တဲ့အနေထားမျိုးရှိအောင်เนเน่ดิรอทรีนหลุดออกบ่เนาะเอาดามล่ะไอ้หลอกบ่เว้ยปองเน่สะสั่นยังกองปูเลยบ่ดาบ่ปาก็ดาปองเน่สะสั่นยังก็กองออกมาดิโก้บ่มาแล้วปองเน่สะสั่นยังกองมาปัดวินเจซาสิล่ะเอาดามล่ะติมบ่บ่มาจ้ะรอ तू แล तू มีซาซูบ่ผิดนี่มาบ่ติฮะ तू อ่ะดีนี่กองเลยน้องนี่ผ่าวายเตบีกูเน่รออีนโตรอฮะแพเลตะกิ้งเน่อะตั้วไล่ลาไล่ซ้าไล่ตอกไล่เน่นี่ล่ะ तू อ่ะตะคุกๆจ่องมีซาซูเยโหวินนี่บีซื้อยกูอ่ะไม่ติได้မတိလိုက်ချိန်မှာအရင်ကလိုပဲအောင်းအောင်းနေအောင်မေးလို့သွားပြီးတော့နောက်တယ်ပြောင်းတယ်သွားလုံးမိလိုက်တယ်အဲ့မှာစိတ်မတည်ဓာတ်နဲ့ထထိုးလိုက်တယ်ဟုတ်တယ်လေအဲ့ရယ်လေခဏခဏကြားတယ်နော်အဲ့လိုဖြစ်သွားတယ်ဟုတ်တယ်မလားဟုတ်ဘိုးစင်နဲ့ AB နဲ့ဖဲလက်တကင်းနေခဲ့တာပဲတူတူသွားတယ်သူလာသူစသူတောက်တယ်တကယ်ဘာဘီကျူပွဲလဲပွဲလဲပွဲကြရောအမှတ်မတင်ထဖြစ်သွားတယ်ဒီပေါ့အဲ့ရယ်လေအဲသဘောပြပြတာပေါ့နော်ဟုတ်တယ်ကျွန်တော်တင်မောကအတိုင်းပဲချက်ကြီးနဲ့ဘိုးစင်ဘိုးစင်ကနေပြီးတော့မြေပဲလေးကိုချက်ကြီးကိုမပြောဘဲယူလိုက်လို့ဆိုပြီးတော့အဲချက်ကြီးကဓာတ်နဲ့လိုက်ခုတ်ကောဆွဲရရောအဲ့လိုပြဿနာကြီးရတော့အဲတမုံမှာတော်တော်လေးခါရိုက်ခုနပဲတော့နော်တီးတီးလေးရတယ်ကြီးသွားတတ်တယ်အရင်ဘာမှမဟုတ်ဘာမှမဟုတ်တာပဲပေါ့နော်အရင်လည်းလုံနေကြတဲ့ပုံစံမျိုးလို့လုံလိုက်တာဒါမှလည်းအဲ့အဲ့ချိန်မှာ तू ကစိတ်ကြည်လားမသိမကြည်လားမသိအာမကြည်တဲ့ချိန်နဲ့သွားလဲတူရောတကလည်းပွဲချင်းပြီးပြီဖြစ်ကုန်ဟုတ်တယ်အဲ့လေနည်းနည်းတတိထားဖို့ပေါ့တတိထားဖို့ပေါ့တတိထားဖို့တတိထားအခုဆိုရင်တော့ဒါကတင်မောနဲ့ဆိုင်တဲ့ကိစ္စလေးကိုအတူချုံးလေးပေါ့နော်အမ်ဒါကဘဘဆမ်းမောင်ဦးဖြစ်ပါတယ်စီစီစီ2000ကျော်ပါအဲ့ဒီအကြံလူတစ်တွေကိုအကြံလေးပေးရပါနော်လူကြီးတယောက်အနေနဲ့ဟိုဒါကလိုအပ်တဲ့လူတွေလိုအပ်တယ်လို့အသုံးပြုလို့ရပါတယ်ဟိုမလိုအပ်တဲ့လူတွေလည်းအသုံးမပြုလည်းရပါတယ်အားလုံးကျေးဇူးတင်ပါတယ်တာတာပါဘိုင်ဘိုင်